လာမယ့် ABLA တရနေ့ကျင်းပမယ့်ဂျာဖြတ်ရွေးကောက်ပွဲတရားမျက်မျက်တက်တာဖြစ်ဖို့အရေးဟာနိုင်ငံရဲ့အနာဂတ်အတွက်ဖြစ်တယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆက်စွကြည်ကပြောဆိုလိုက်ပါတယ်။ဒါနေဝင်ဘုရား48နေရာနဲ့အစိုးရပြောင်းလဲနိုင်မှာလည်းမဟုတ်ဘူး။ပြီးတော့ဒီဟာလေးမှာတောင်မှမှန်မှန်ကန်ကန်မလုပ်နိုင်ဘူးဆိုရင်ဘယ်လိုလုပ်စိတ်ချရမှာလဲ။ဒီနိုင်ငံကဒီကဲပဲဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်သွားပြီဆိုတော့ဘယ်လိုလုပ်စိတ်ချရမှာလဲဆိုတော့ကုညီချင်းတဲ့စိတ်တွေတတ်သွားမယ်ဆိုအများကြီးရှိတယ်။အဲ့ဒါကြောင့်မလို့ဒီရေရောက်ကိုတောင်းနှံရှင်းရှင်းလုပ်ဖို့ဆိုတာဟာကုတ်ပါတီတခုအတွက်ထဲအတွက်လည်းမဟုတ်ဘူး။ဒီလွတ်တော်အတွက်လည်းမဟုတ်ဘူး။နိုင်ငံတနိုင်ငံလုံးရဲ့အနာဂတ်အတွက်ဆိုတာတော့ကျွန်တော်အများအားဖြင့်နေပြည်တော်ကိုမတ်လ6ရက်နေ့ကမဲဆယ်စည်းဝေးတွားရောက်ခဲ့တဲ့ဒေါက်တာဆက်စုကြည်ဟာတိုင်းရင်းသားပါတီတွေကလွှတ်တော်ကိုယ်စားလှယ်တွေနဲ့ကုမှုရာဟိုတယ်မှာတွေ့ဆုံနေခုလိုပြောဆိုသွားတာပါ။မနေ့6နိုင်ခွဲကနေ7နိုင်လောက်ကြာတွေ့ဆုံတဲ့ဒီတွေ့ဆုံပွဲမှာစံတိုင်းရင်းသားများဒီမိုကရက်တစ်ပါတီ၊ရခိုင်မျိုးသားတိုးတက်ရေးပါတီ၊ပို့ဥပါတီ၊ချင်းတိုးတက်ရေးပါတီ၊ချင်းမျိုးသားပါတီ၊ဝဒီမိုကရက်တစ်ပါတီ၊ပလုံဆော်ဝါဒီမိုကရက်တစ်ပါတီ၊ပလောင်တောင်မျိုးသားပါတီစတဲ့ပါတီတွေကလွှတ်တော်မှတ်တွေပါဝင်ဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဒီလိုရှိရင်တော်တော်များများပြောတယ်တော့ကောင်းပါမပြီအခုမျိုးထိုင်ဆောင်နေတာအများကြီးပဲဒီမှာမြုပ်နှံမှုဆောင်နေတာအများကြီးပဲဆိုတော့ဆောင်နေတာဟုတ်ဘူးဆောင်ကြည့်နေတာသူတို့ကဆောင်နေပြီးတော့တစ်ခါလုံးနေခဲ့မှာဟုတ်ဘူးဆောင်ကြည့်နေတာတကယ်ပဲသူတို့အတွက်အကျိုးများရှိမှာဆိုတော့ဒါရှိရှိပြောရင်သူတို့တွေအကျိုးများမရှိလို့ရှိရင်ဘယ်လိုမှလာပြီးကျွန်တော်တို့ကိုယ်နေမှာမဟုတ်ဘူးအဲ့တော့ဒီသူတို့အတွက်အကျိုးများရှိနိုင်မယ့်အခြေအနေရှိလားဆိုတာကိုကြည့်ပြီးသားရတယ်သူတို့ကျွန်တော်ဘယ်လိုမှအပြစ်မမြင်ဘူးကြာဟိုလက်ဖြစ်ကြတယ်ကျမတို့လည်းဒီလိုပဲခြေမှာကျမတို့နေနေဒီတိုင်းမြန်မာလာတော့ရင်းနှီးမြှုပ်နှံတဲ့လူရဲ့တကယ်ပဲဒီတိုင်းမျိုးအကျိုးပြုမှာလားဆိုတော့အဲ့ဒါကိုရှိမှာဒါအပြင်တိုင်းရင်းသားလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့မြန်မာနိုင်ငံကိုစစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုတစ်ခုအဖြစ်ထူထောင်နိုင်ဖို့အတွက်ပူးပေါင်းပါဝင်ဆောင်ရွက်ဖို့နဲ့အပြောင်းအလဲတွေကိုအမြန်ဆုံးလုပ်ဆောင်နိုင်ဖို့သူကတိုက်တွန်းသွားခဲ့ပါတယ်။လာမယ့်ဂျာဖြတ်ရွေးကောက်ပွဲမှာဝင်ရောက်စစ်မြိုင်ရွေးခတ်မဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆက်စွကြည်ဟာမတ်လ10ရက်နေ့မှာလဲမော်လမြိုင်မြို့ကိုပါတီစည်းရုံးရေးဆင်းမှာဖြစ်တယ်လို့ဒီလတတိယပတ်မှာလဲလာရှုမြို့ကိုတွားရောက်ဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။